ထိုင်းနိုင်ငံမှာဆိုင်ခွင်ပေါင်း60ကျော်ဖွင့်လှစ်ထားတဲ့အပြင်လာအိုကမ္ဘောဒီးယားနိုင်ငံတွေမှာလည်းဆိုင်ဖွင့်ထားတဲ့တာမွားလို့ခေါ်တဲ့လူကြိုက်များတဲ့အစားအသောက်တစ်ခုမြန်မာပြည်မှာပထမဆုံး franchise ဖွင့်ထားတဲ့ဆိုင်ကိုကမာရုပ်ပိသက်ကိုလမ်းညွှန်ပေးမှာပါ။ရောမင်းကြီးလမ်းနဲ့နဝဒီလမ်းကြားကဘွေရညော့လမ်းပေါ်ဖွင့်ထားတဲ့တာမွားစားတောက်ဆိုင်ဟာထိုင်းမြောက်ပိုင်းရိုးရာအစားအသောက်ဆိုင်ဖြစ်ပြီးအခြားထိုင်းလက်ရာတွေနဲ့ကွာခြားပါတယ်လို့ဦးကြည်မောင်သိန်းကဆိုပါတယ်။သူတို့ဆိုင်မှာထိုင်းပဇွန်ကျောက်သင်္ဘောတီထောင်ပဇွန်ကျောက်ခနန်းသင်္ဘောတီထောင်စားပဲဥသင်္ဘောတီထောင်ဂုတ်သားခင်သင်္ဘောတီထောင်စတဲ့အမျိုးခုနှမျိုးရှိပြီးမြန်မာပြည်မှာမရနိုင်တဲ့ဟင်းတွေရှိပါတယ်လို့ပြောပါတယ်။ကျွန်တော်ယူရီးယားစာကဒီမြောက်ပိုင်းစာပေါ့ယူရီးယားမြောက်ပိုင်းစာဆိုတော့ဟိုခွာတာကတချို့မြန်မာပြည်ကယူရီးယားစာတွေလို့သိနေတူကျွန်တော်တို့ကသင်္ဘောတီထောင်ကလည်းခုနှမျိုးရှိမျိုးလောက်ရှိတယ်ခွဲတာနောက်ပြီးတော့ကျွန်တော်ကဆက်ဆက်ကလေးလုပ်ပေးပါတယ်။နောက် dish တွေကလည်းဒီကဂျူရီးယားဆိုင်တွေမှာတိတ်မရှိတဲ့ him thin လေးပါပါတယ်။အဲ့ဒါလေးကျွန်တော်ကွာပါတယ်။ရှိတဲ့ဥစားပေါ့နော်။တုံရဲကတော့ဂျူရီးယားဆိုင်တိုင်းမှာရှိတာ။နောက်မှ western side ဟင်းဂျိုအာလေနွားဟင်းဂျိုဂုတ်သားအဆက်သုံးပြီးကြီးငါအဆက်သုံးကျွန်တော်မှရောင်းရတာရောအဲ့ဂုတ်သားအဆက်သုံးရောင်းရတယ်။ဂုတ်သားခင်ရောင်းရတယ်။ချစ်တောင်မန်ဂျိုရောင်းရတယ်။เล่นมาให้อยู่ยาวอ่ะเลยต่อไปแล้วไอ้ตามัวဆိုတော့ကျွန်တော်တို့ဒီလိုပို့ပါเนาะဒီကသမောဒီတောင်းမှာအဲ့ဒါတော်တော်ရောင်းပါလေဖိုင်းမြောက်ပိုင်းစာတွေကတော့ခက်ဆက်ဆက်လေးတွေဖြစ်ပြီးသူတို့ဆိုင်မှာအရောင်းအဆုံဟင်းလျာတွေကတော့ဝတ်သားအဆက်သုံးကြက်တောင်မှန်ကျော်လေသမားဟင်းချုံနဲ့တာမွားလို့နာမည်ပေးထားတဲ့အစုံသုံးနဲ့လေမန်းကြီးလေမာတို့စရာတွေအစုံပါတဲ့ဖိုင်းစတိုင်အစားအစာတွေဖြစ်ပါတယ်ဆိုင်ခွဲဆိုတဲ့အတိုင်းမူရင်ဖိုင်းနိုင်ငံကတာမွားဆိုင်အပြင်အစင်နဲ့အစားအစာတွေကိုလက်ရမပြည့်ဝန်ဆောင်မှုပေးထားတာမို့စားသုံးသူတွေဘက်ကလည်းသဘောကျတယ်လို့သူတို့ဘက်ကလည်းအစားအသောက်ရဲ့အရည်အသွေးကိုဂရုစိုက်နေတယ်လို့ဆိုပါတယ်ကျွန်တော်တို့ကလည်းသူတို့ဘက်က food ကိုလည်း quality ပြည့်စုံအောင်အများကြီးဂရုစိုက်ပါတယ်နောက်ပြီး customer service လည်းအရေးကြီးတာကိုအများကြီးနေ့တစ်ချိန်လုံးစောင့်ကြည့်ပြီးတော့သူတို့ကိုယ့်ရဲ့ customer တွေကို full service ပေးနေအောင်အများကြီးကြိုးစားတယ်ဆိုင်မပွင့်ငယ်မှာဆိုင်ဝန်ထမ်းတွေကိုထိုင်းနိုင်ငံကိုဆေးလွတ်ပြီးမူရင်တာမွားဆိုင်တွေမှာသင်တန်းပေးပြီးမှဆိုင်ဖွင့်တာဖြစ်တယ်လို့ဆိုင်ဖွင့်ပြီးတလကြတဲ့အထိထိုင်းနိုင်ငံပြင်းဆိုင်ကစပိုပိုင်းနဲ့ဝန်ဆောင်မှုပိုင်းကိုကိုယ်တိုင်လာရောက်သင်တန်းပေးခဲ့တယ်လို့ဆိုပါတယ်